ကျွန်တော်တို့ရဲ့ပြည်စင်အတွက်ရန်ကုန်တောင်ပိုင်းခရိုင်လုံးဆိုင်ရာဆန္ဒထုတ်ဖော်မှုနဲ့ဟောပြောပွဲကိုဇွန်လ22ရက်နေ့ကရန်ကုန်တိုင်းဒေသကြီးတန်လျင်မြို့နယ်မှာပြုလုပ်ခဲ့ပါတယ်။ ဆိုပါဆန္ဒထုတ်ဖော်မှုနဲ့ဟောပြောပွဲမှာမြို့နယ်အလိုက်တက်ကြွလှုပ်ရှားသူတွေနဲ့အဖွဲ့အစည်းများစွာပါဝင်ခဲ့ကြတာဖြစ်ပြီးလူဦးရေထောင်ချီပါဝင်လှုပ်ရှားခဲ့ကြတာဖြစ်ပါတယ်။တက်ကြွလှုပ်ရှားသူတွေဟာတန်လျင်မြို့နယ်အမှုတန်းရပ်ကွက်ရှိမြိုင်ဟေဝံပန်းချံရှင်နဲ့တန်လျင်မီးပွိုင်းထိပ်လက်မှတ်ကိတ်မှတ်တိုင်နေရာနှစ်ခုမှာလူစုခဲ့ကြပြီးဟောပြောပွဲပြုလုပ်မဲ့တန်
အနာထုတ်ပေါ်သူတွေဟာ2008ဖွဲ့စည်းပုံအခြေခံဥပဒေမှာပါဝင်တဲ့ပုံမှန436ပုံမှန59ကာဂျီပုံမှန59စာလုံးစာရာတွေကိုပြင်ဆင်ဖို့အတွက်အဓိကတောင်းဆိုခဲ့ကြပါတယ်။အခုလိုဆန္ဒထုတ်ဖော်မှုပြုလုပ်ကြရမှာစုဝေးစဉ်အချိန်ကမိုးရွာသွန်းမှုမရှိခဲ့ပေမဲ့လမ်းလျှောက်ဆန္ဒထုတ်ဖော်မှုပြုလုပ်နေချိန်မှာမိုးသီးထန်စွာရွာသွန်းခဲ့ပေမဲ့ဆန္ဒပြသူတွေဟာမူလအစီအစဉ်တိုင်းဆန္ဒဖော်ထုတ်မှုကိုဆက်လက်ပြုလုပ်ခဲ့ကြပါတယ်။ထုတ်ခဲ့တဲ့ဆန္ဒထုတ်ပေါ်မှုမှာဒီမိုကရေစီရေတက်ကြွလှုပ်ရှားမှုမှာအမြဲပါဝင်နေကြတဲ့အဖွဲ့အစည်းတွေသာမကပဲကျောင်းသားလူငယ်များကြီးမြတ်နိုင်ဘူတထောင်တာမွေပဇွန်နောင်သင်ငန်းကျွန်းတောင်းကလာဒေါ်ဘုံတာကေတရန်ကင်းမြောက်ဥကလာဒဂုံမြို့တင်မြောက်ပိုင်းတောင်ပိုင်းအရှေ့ပိုင်းနဲ့ဒဂုံစိတ်ကန်းစတဲ့မြို့နယ်တွေကတက်ကြွလှုပ်ရှားကြသူတွေလည်းပါဝင်ခဲ့ကြပါတယ်။ဒါ့အပြင်မင်္ဂလာတောင်ညော့ဘဘဲတန်းတန်လင်းပဟန်စမ်းကြောင်းရွှေပြည်သားအလုံးစတဲ့မြို့နယ်တွေကတက်ကြွလှုပ်ရှားသူတွေနဲ့အလုံသမားဖွဲ့စည်းတွေကတက်ကြွလှုပ်ရှားသူတွေလည်းပါဝင်ခဲ့ကြတယ်လို့သိရပါတယ်။ဟောဒီတော့ဒီဘက်ကအချိန်ရအောင်လို့ဆိုတာဒီနိုင်ငံမှာဒီကျွန်တော်တို့ကအဓိကပြင်တာ436ပေါ့436အဓိကထားပြင်ကျင်တယ်436ပြင်ပါပဲကျွန်တော်တို့နိုင်ငံဒီဘုရားတော့ကျွန်တော်ကြောင်းလားတွေရောခြေခံပြည်လူလူတွေရောလုံမလူလူတွေရော436ပြင်မှပြင်ဆင်တိုင်းမှာကျွန်တော်တို့အတွက်အကျိုးရှိမဲ့ဥပဒေကိုပြန်ထားနိုင်တယ်အဲ့တော့ဒီဆန္ဒပြပွဲဝင်ပါတယ်ဒီကြောင်းလားတွေပါတယ်အလုံသမားတွေပါတယ်ဒီတယ်သမားတွေပါတယ်လူတန်းသားလူတန်းသားဆိုတော့အလုံးပေါင်းဆုံးအောင်ပြီးကြတဲ့ဆန္ဒပြပွဲဖြစ်ပါတယ်ဒီပွဲဒီပွဲပြင်ဆင်ဖို့436ပြင်ဆင်ဖို့တော့အကုန်လုံးဆန္ဒရှိနေကြတယ်အဲ့တော့ဒီနိုင်ငံအတော်ရှိသူတွေအနေနဲ့လက်လူမရှိမနေပဲမျက်နှာလွှဲမနေပဲနဲ့ဒီပြည်သားတွေလိုအပ်ချက်ကိုဖြည့်ဆည်းပေးဖို့အတွက်ကျွန်တော်တောင်းဆိုချင်တယ်